ဟောလီဝုဒ်မင်းသမီးမီဂန်မာဂယ်ရဲ့လက်ထပ်ပွဲကိုတော့စိတ်ကြောစွာပဲဖျားကြောင်းစီကိုသူတို့သမီးမီဂန်မာဂယ်ရောက်ရှိလာတာနဲ့တော်ဝင်မင်္ဂလာပွဲကိုစတင်ခဲ့ပါတယ်သူတို့သမီးမီဂန်မာဂယ်ကတော့ဒီဇိုင်နာကလဲဝေကယ်လာရဲ့မင်္ဂလာသူတို့သမီးဝတ်ဆောင်ကိုဆင်မြန်းခဲ့ပါတယ်မင်္ဂလာပွဲကိုတက်ရောက်လာတဲ့အဲ့ဒေတော်တွေထဲမှာအဲလစ်ဘတ်နဲ့ဘီယမာဂျီနဲ့ကျင်းရတော်မ
Minda William garo Minda Harry ye thru da ayan lou pe kae ba de. Pritat shi ma tya win zani maung ne aphit chin nya pi de naw ma ro di taw win zani maung ne ha Saint George Chapel phya chaung ga ni thwat khwa kae ja ba de. Mingla lam mat ye thu pi de naw naingan daw tchin go ti so pi pan rwe ne ala sin tha de phya chaung win baw ga ni thwat khwa la kae da phit ba de. Phya chaung ne ga athwat လေကားထိတ်မှာနန်းချုပ်ခဲ့ကြတဲ့တော်ဝင်ဇနီးမောင်နှံကိုလူလူကကောင်းကြီးဩဘာပေးခဲ့ပါတယ်။စက္ကစမျိုးသားနဲ့မျိုးသားကတော်ရူကတော့အက်စကော်လန်ဒါမြင်းရထားနဲ့ဝင်းစာမျိုးကိုလှည့်လည်သွားလာဖို့ရှိနေပေမဲ့မင်္ဂလာအက်ခံပွဲကိုတက်ရောက်ဖို့ဝင်းစာရဲတိုက်ကိုပြန်လည်ရောက်ရှိလာမှာဖြစ်ပါတယ်။ဝင်းစာရဲတိုက်ရှိမှာတော့တော်ဝင်ဇနီးမောင်နှံနှစ်ယောက်ကိုမြင်တွေ့ရဖို့လူပေါင်း